ျွန်တော်ရဲ့မိတ်ဆွေတွေစာဖတ်ပရိသတ်တွေကိုမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့နှုတ်ခွန်းဆက်တာပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ကတော့ကျွန်တော်ပြီးမနေ့ကပြောခဲ့တဲ့အတိုင်းပဲလက်တပြတ် live ပေါ့နော်မိကူအမေးဖြေလေးကျွန်တော်နည်းနည်းလေးတက်လာပြီးတော့ဖြေပေးတာအဲ့တော့ကျွန်တော်မနေ့ကလည်းပြောခဲ့ဒီနေ့မှာညနေပိုင်းမှာမိကူလေးနည်းနည်းဖြေပေးမယ်ဆိုတော့မနေ့ကမေးထားတဲ့မိကူနေတဲ့ကမိကူလေးနည်းနည်းကိုကျွန်တော်ဒီနေ့ကျွန်တော်ရတဲ့အချိန်လေးတို့မှာဖြေပေးမယ်โอเคอ่ะဆိုနောက်ထပ်မေးခွန်းလေးတစ်ခုကျွန်တော်မြန်မြန်ဖြေပြလိုက်မယ်ကျွန်တော်သွားမယ့်နေရာလည်းရောက်နေပြီဆိုတော့เนาะအဲ့တော့နောက်ထပ်မေးခွန်းလေးတစ်ခုကတော့ဆရာတဲ့ကျွန်တော်တို့ဘဝမှာ IQ ကပိုအရေးကြီးလား EQ ကပိုအရေးကြီးလားဆိုတဲ့မေးခွန်းအဲ့ဟာလည်းပဲကျွန်တော် live တော်တော်များများမှာဒီမေးခွန်းတွေ့တယ်အပြင်ကသင်တန်းတွေမှာလည်းတွေ့တယ် seminar တွေမှာလည်းတွေ့တယ်ဟောပြောပွဲတွေမှာလည်းတွေ့တယ်ခဏခဏကျွန်တော်မေးခံရတဲ့မေးခွန်းဖြစ်တယ်အဲ့တော့ကျွန်တော်တို့က IQ နဲ့ EQ IQ ဆိုတာအသိဉာဏ်ဆိုင်ရာအရေးတွေ့ EQ ဆိုတာစိတ်ခံစားမှုဆိုင်ရာအရေးတွေ့ဒါ English အနောက်တိုင်းက IQ EQ ပြောတာကျွန်တော်တို့မြန်မာရှင်းပါတယ်လူတော်လူကောင်းပေါ့ IQ ကောင်းရင်လူတော်ဖြစ်တယ် EQ ကောင်းရင်လူကောင်းဖြစ်တယ်အဲ့တော့ဒီမေးခွန်းမှာ IQ ကအရေးကြီးဆုံးလား EQ ကအရေးကြီးဆုံးလားလို့မမေးမိပါလူချင်းမင်းတို့ကိုကျွန်တော်ပုံမြင်တော်တော်လေးအဖြစ်ပြက်လေးတခုပြောပြမယ်เนาะအဲ့တော့ကျွန်တော်တို့အခုလူ3ယောက်ကမြင်းစီးပြိုင်ဟုတ်ပြီเนาะလူ3ယောက်မြင်းစီးပြိုင်အပထမလူပေါ့เนาะ A ဆိုတဲ့သူကသူကခန္ဓာကိုယ်ကအလွန်စပတ်ကြတယ်ခန္ဓာကိုယ်ကတကယ်ကိုပဲတန်တန်မာမာထွက်ထွက်ကြမ်းကြမ်းပဲလူကပေါ့เนาะမြင်းစီးမဲ့လူပဲခန္ဓာကိုယ်ကဒါပေမဲ့သူစီးတဲ့မြင်းလေးကပုစီလေးတေးသေးလေးမြင်းစင်မမီဘူးမြင်းတေးသေးလေးပိမ့်ပိမ့်လီလီလေးဒုတိယနော်ဘီဆိုတဲ့ပြိုင်ပွဲဝင်ရကြတော့ကျွန်တော်တို့ကစီးတဲ့မြင်းကအလွန်တန်ပါတယ်ထွားကြိုက်တယ်ကျမ်းပါတယ်ပေါ့နော်မြင်းကအလွန်မြင်းကောင်းမြင်းတန်ကြီးမြင်းလှဒါပေမဲ့စီးတဲ့သူကကြောင့်ပိမ့်ပိမ့်လီလီလေးဘလလည်းမရှိဘူးပိမ့်ပိမ့်လေးပိမ့်ပိမ့်ညောင်ညောင်လေးတတိယစီးဆိုတဲ့ပြိုင်ပွဲဝင်စီးဆိုတဲ့ပြိုင်ပွဲဝင်ရကြတော့လူကလည်းပဲစမှတ်ကြတယ်တန်တန်မာမာထွားထွားကြိုင်ကြိုင်ပဲစီးတဲ့မြင်းကလည်းမြင်းကောင်းမြင်းတန်မြင်းလာအဲ့တော့ပြိုင်ပွဲဝင် A ရှိမယ် A ကလူကထွားကြိုက်နေမြင်းကသေးတယ်ပြိုင်ပွဲဝင် B ရှိမယ်မြင်းကထွားကြိုက်နေလူကသေးတယ်ပြိုင်ပွဲဝင် C ရှိမယ်လူကမြင်းကစပတ်ကြပြီးထွားကြိုက်တန်မာကြန့်ခိုင်လူချင်းမင်းတို့အဲ့ဒီပြိုင်ပွဲဝင်3ယောက်မှာဘယ်သူကအနိုင်ရပါမလဲကောမန့်မှာရေးကြည့်ပါအဲ့ဒီပြိုင်ပွဲဝင်3ယောက်မှာဘယ်သူကအနိုင်ရပါမလဲဟုတ်တာပေါ့မေးစရာတော့မလိုဘူး C ကအနိုင်ရမှာပေါ့အဲ့ဒီအတိုင်းပဲဘဝမှာလူကြီးမင်းတို့မှန်ကန်တဲ့အောင်မြင်မှုတွေကိုတည်ဆောက်ခြင်း IQ or EQ or အရေးကြီးပါလူတော်လည်းဖြစ်အောင်ကြိုးစားဖို့လိုတယ်လူကောင်းလည်းဖြစ်အောင်ကြိုးစားဖို့လိုအပ်တာဖြစ်ပါတယ်နှစ်ခုလုံးကိုတမမြတ်တောက်မဇ္ဈိမပဋိပဒာเนาะကျွန်တော်တို့ကအလဲအလက်လမ်းစဉ်နဲ့ရှုမြင်ပြီးတော့နှစ်ခုလုံးကဘယ်ချင်းနဲ့ညာချီလိုပဲအလွန်အရေးကြီးတယ်ကျွန်တော်တို့ဘဝအတွက်เนาะအဲ့တော့ IQ or EQ or ဖြည့်ဆည်းပြီးတော့မှအောင်မြင်မှုတည်ဆောက်နိုင်ပါစေလို့ဖြည့်ကြားပေးလိုက်ပါအဲ့တော့ဒီဖြည့်ကြားမှုကနေပြီးတော့လေမေခွန်းရှင်ရောကြည့်ရှုနေကြတယ်ကျွန်တော်မိတ်ဆွေတွေရောအကျိုးရှိမယ်လို့ထင်ပါတယ်အပြင်တော့နောက်တစ်ခုကကျွန်တော်တို့ဒီမြန်မာစကားမှာကျွန်တော်မြန်မာစကားဒီဧကဝဏ္ဏဘာသာစကားဖြစ်တယ်တလုံးချင်းအိပ်ပဲရှိတယ်ဒီစကားကိုနားလည်တာနဲ့ကိုကျွန်တော်တို့ကအများကြီးဘဝအောင်မြင်အတွက်တွေးခေါ်လို့ရတာဒီအများကြီးပဲကျွန်တော်စကားမှာရှိတဲ့ရိုးသားဖြောင့်မတ်ပါဆိုတာအလွန်အရေးကြီးတယ်လူဒီရိုးလဲရိုးသားမယ်ဖြောင့်လဲဖြောင့်မတ်မယ်ဒီနေရာမှာရိုးသားယုံနဲ့ရိုးသားတာနဲ့ဖြောင့်မတ်တာမတူရိုးသားယုံနဲ့ဘဝမှာမအောင်မြင်ရိုးအရင်မအောင်မြင်ရိုးသားတယ်ဆိုတာပါလေသူများအပေါ်မှာမဟုတ်တာမဟုတ်တာသူများပုံမှာမဟုတ်တာမဟုတ်တာယူတာတချို့သူရိုးတယ်ယူအတဲ့အခါမှာအဲ့ဒီသူ့ရဲ့ယူအမှုကိုအခွင့်ကောင်းယူပြီးတော့နော်သူ့ကိုဒုက္ခပေးမဲ့သူတွေနဲ့တွေ့ရဘဝမှာအဲ့တော့ယူသားယုံနေတော့မအောင်မြင်သို့တော့ယူသားမယ်ကောင်းတယ်သူတစ်ပါးပေါ်မဟုတ်တာမဟုတ်တော့ပြင်ဖြောင်းမဲ့ရဖြောင်းမဲ့တယ်ဆိုတဲ့မြန်မာစကားဟာဖြောင်းမဲ့တယ်ဆိုတာသူတစ်ပါးပေါ်လည်းမဟုတ်တာမဟုတ်ဘူးကိုလည်းမဟုတ်တာမဟုတ်ဘူးလူကသူတော်ဘာပေါ်မဟုတ်တာမလို့နေမြောက်ကိုလည်းမဟုတ်တာမလို့ဖို့လိုတယ်ကိုစ조사ဖို့လိုတယ်အားထုတ်ဖို့လိုတယ်မှန်ကန်တဲ့အရာတွေအတွက်ဘဝမှာအာရုံစွတ်ဆိုင်ဖို့လိုတယ်ကျွန်တော်တို့ဘဝမှာအောင်မြောင်조사နေတဲ့အချိန်မှာ right concentration မှန်ကန်တဲ့တမာတိရှိရမယ်မိမိကိုမိမိစောက်တည်ရမယ်မိမိကိုမိမိခုနပြောတဲ့ကိုချမ်းမထားတဲ့စီကံနေတိုင်း조사ရမယ်ကျွန်တော်တို့ဒီလမ်းကြောင်းဘဝနေရင်းရင်ကောင်းအောင်လုပ်တဲ့ force တွေကဘဝတသက်တာမှာများစွာကြုံရအဲ့ဒါတွေကိုကျွန်တော်တို့လမ်းကြောင်းမှာမတွေ့ဖြစ်သွားအောင်ကျွန်တော်တို့အမြဲတမ်း right concentration မှန်ကန်တဲ့တမာတိသီလတမာတိပညာကျွန်တော်ပြောခဲ့ပါတယ်အဲ့ဒီတမာတိနဲ့ကြိုးစားမှဖြစ်တဲ့အတွက်ယောသားဖြောင့်မတ်စွာမိမိတို့ရဲ့ IQ EQ ကိုမြင်မအောင်ကြိုးစားပြီးတော့မှဘဝမှာအောင်မြင်မှုတွေကိုတည်ဆောက်နိုင်ပါတယ်လို့ချစ်ခင်စွာဖြေကြားပေးလိုက်ပါတယ်ကျွန်တော်ဖြေကြားမှုကနေမေးခွန်းရှင်ရောကြည့်ရှုနေကြတဲ့သူတွေရောအကျိုးရှိမယ်လို့ယုံကြည်ပါတယ်